တရားနှလုံးသွင်းကြတရားပဲအာရုံပြုကြယနေ့သာသနာနဲ့2551ခုနှစ်ကောသာသက္ကရေ1369ခုနှစ်ပထမဝါဆိုလာပြီလာတန်း25ရက်လာပြည့်နေ့ခရင်သက္ကရေ2009ခုနှစ်ဇွန်လ29ရက်တောက်ချံနေ့ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့မောဂဝိပဒနာတရားရှင်နဲ့လုပ်ငန်းစဉ်ပြမွားရင်အဖွဲ့ခွဲအမှန်196မင်္ဂလာမဂ္ဂင်ဓမ္မဗိမာန်တော်ကြီးအတွက်၌လာရှုမြို့ရက်ခွေတိတိကျောင်းတိုက်အတိတိတို့၌ပရင်သောစံပြောင်းမွေ့လျားတော်မူချလျက်ပရိယပတိပသာသနာဒါဝန်ပြာတို့ကိုကျိုးစားမရောက်ပွားများအားထုတ်တော်မူကြသည်သံဃာတော်အရှင်သူမြတ်တို့၏ဘုံရိပ်၊ကံရိပ်၊မေတ္တာရိပ်ဩဝါဒရေတို့ကိုခံယူပြီးလာရှုရှင်မြို့တော်ကြီးမြုံမီမြို့ပယမိယပနာယကလူချင်းမင်းအပေါင်းတို့အားဥဒိဋ္ဌာပန်းစင်လျေစွန္တကာစွမ်းမှာအလူတကာအလူအမှာဓမ္မဒါနကုသိုလ်ရှင်အသီးသီးတို့၏ပစ္စယလောကဟာကိုခံယူကဝေယဝစ္စလူငယ်မောင်မယ်အပေါင်းတို့၏လောအဒါနကိုခံယူလျက်လာရှုမြုံအဖွဲ့ခွဲအမှတ်196အမှုဆောင်ကော်မတီလူချင်းမင်းများနှင့်သစ္စာဓမ္မတရင်ဖြစ်မြောက်ရင်အမှုဆောင်ကော်မတီလူချင်းမင်းများမှဥပောင်းပြီးနှင့်စင်မပြတ်စည်ရင်ချင်းမှပြုလုံအပ်သောပစ္စမအခြင်းမြောင်းမောဂဝိပဒနာသစ္စာဓမ္မတပင်နေညာအလုတ်တဲ့အလုတ်ပင်အချိန်ပိုင်းအထူးစေရတရားစကံပွဲကြီး6ရက်မြောက်သောနေ့ဤ6ရက်မြောက်သောနေ့အဖို့တွင်ဘုရားမှုရှိသောသံဃာတော်အရှင်သူမြတ်များနှင့်တကွာတရားသံဃာတော်အရှင်များတို့ဤသံဃာဂုံကိုအာယုံပြုပြီးအာယုံသောအာဟာရများဖြင့်တရားပြတတ်မြတ်ရှင်လန်းကလာရောက်သက်ကလူတန်းကြတဲ့တရားရှင်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့လာရှုမြုံအမှတ်3ရပ်ွက်နေဥမောင်တုဒသောတင်စငိမ့်ပန်းစာပေမိသားစုများမှလူတန်းသက်ကပူဇော်ချက်ခြင်းဖြစ်ပါတယ်နေစွာအာဟာရကိုယ်တော်ဖြင့်လာရှုမြို့အမတ်ရှိရွက်နေအနန္တကံဝင်ကျေးဇူးရှင်မိခင်ကြီးဒေါ်စိန်စိန်အားဥဋ္ထိတ်တာပန်းစိန်ကျေးဇူးဆက်တော်အပြင်ဒေါ်ချယ်ရီမိသားစုများမှလှူဒန်းဆက်ကပူဇော်ကြပြီးထို့ပြင်တော့လာရှုမြို့အမတ်တရွက်နေယရဏသုံးပါးဥဋ္ထိတ်တာပန်းစိန်လျက်ဥညင်ကြီးထွင်ဒေါ်စဆန်တွင်စမ်းသိမ့်ပြီးရွှေဆိုင်မိသားစုများမှလည်းပဲနေသံဘောဓနာအာဟာရတို့ကိုဆက်လက်ပြီးလူဒန်းဆက်ကပူဇော်တမှုပြုကြပါရယ်တပန်ယနေ့ညဓမ္မဒါနတရားအလှူတော်ကိုတော့ဖြင့်လာရှုမြို့ရက်ွက်တိယစကန်တိုက်တန်နီအနန္တကဝင်းကျေးဇူးရှင်မိဘများဖြစ်ကြသောဥလထွင်ဒေါ်မတ်လျှော့လူတောင်တို့အားဥဒိဋ္ဌပန်းစဉ်ကျေးဇူးဆက်တော်အပြင်သမီးနန်းရွှေတာလင်းမမိမိရရှိအပ်သောသုတော်ငွေများဖြင့်ဓမ္မဒါနအနေအပြင်လူဒန်းသက်ကပူဇော်တမှုပြုကြပါလေ။ထို့ပြင်မှာအနန္တကံဝင်ကျေးဇူးရှင်နဗတ္တောမိဘများအားဥဒိဋ္ဌာပန်းစဉ်ယေရှုဆက်တော်အပြင်တပည့်ပတ်မိကျေးဇူးကများပြကြသောဥဝင်ထေတော်တူတူဥထွန်းမြင့်ကွယ်လွန်သူတော်တော်ညီတို့အားယေရှု၏ဥညင်ကြီးထွေးတော်ဆန်းဆန်းလွင်စမ်းသိမ့်ပြီးရွှေဆိုင်မိသားစုများမှတည်ဆောက်လျက်ရှိသောမြေထိန်မဟာယံတတိုင်းဖြစ်မြောက်ရေးအတွက်မတိအလူတော်ငွေကျက်တသိန်းနှင့်ဓမ္မပူဇာအလူတော်ငွေကျက်3000တို့ကိုလည်းပဲ
တရာဘိဝိညာဉ်ရှိသည်လို့လူဒန်းသက်ကပူဇော်တမှုပြကြပါလေထို့ပြင်မှာနဘသာမိဘများဥဒိတာပန်းစလေးရဥဆုံမြင့်ဒေါ်နန်းခန်းစာယုံအဖွဲ့မှုပြည်내ဒိရိယအခြေခံအဖွဲ့ကွဲမှာဓမ္မပူဇော်လူတော်ငွေချက်တတံတပန်းတိဘောမြင့်နေကျေးဇူးရှင်မိဘများပြည်ကြသောဥဟံတန်ဦးဒေါ်ခင်ကြီးတို့အားဥဒိတာပန်းစင်ကျေးဇူးဆက်တော်အပြင်ဥဆိုင်ဆဆောအောင်ဒေါ်နန်းရင်လုံးမိသားစုများမှဓမ္မရမဂုမြို့ဓမ္မရနေမဟုတ်ရတဲ့ចောင်းတန်ကြီးအတွင်တိဆောက်လျက်ရှိသောစွမ်းစွာចောင်းဆောင်ငှထចောင်းဆောင်တန်ကြီးဖြစ်မြောက်၏အတွင်မာတိအလှူတော်ငွေ7000နဲ့တရားအလှူတော် 7000 တို့ကိုဓမ္မပူဇာအနေအပြင်ဗราဘိဝိညာဉ်ရှိပြီလို့လူဒန်းသက်ကပူဇော်တမှုပြုကြပါလေ၎င်းအလှူရှင်ကြီးများနဲ့တကောရဝေရတိအတိတိမှတရားနာတရားထိုင်ကြွရောက်လာကြပဲကုန်တော်အမေယဘရေကိုမတမဆွေတော်မျိုးတော်ရောက်ပြီသူတော်စဉ်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကားတော်និဒ္ဓနာဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မတဂတိပါဠိတော်ဝိသုဒ္ဓိမေအထကရာနဲ့မဟာတိကမဟာတတိပဒံပါဠိတော်နဲ့ခုတ်တကပါဌမင်္ဂလတုပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောမေလျော့ကင်းမှချမ်းသာရမင်္ဂလာအမှတ်38တရားတော်ဤတရားတော်ကြီးကိုမဟာကြတိမိမနာချာကြတိမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုံများစွာတရားရှိကိုရောင်များကြည့်ဂုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားဗျာကြောလိုက်ကြပါဦးစုနမောတတသဗ္ဗဝါတော်ရဟန္တော်သမ္မာသမ္ဗုဒ္ဓတာနမောတတသဗ္ဗဝါတော ရဟန္တော သမ္မာသမ္ဗုဒ္ဓတာ နမောတတ္တာ သဗ္ဗဝါတော ရဟန္တော သမ္မာသမ္ဗုဒ္ဓတာ ဟောတိယောနာသူပါ ကျေးဇူးတော်ရှင်အဂ္ဂမဟာပဏ္ဍိတမောဂုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမ်မှသာပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်ဆရာတော်ဘုရားကြီးရေသာဒီကောင်းတော်မူခဲ့တော်မူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြားဗျာရွတ်ပဘုဇောပြီးတရားပွဲစားလိုက်ကြရအောင်သစ္စာနှခုလာတရားတော်ကြီးကိုနာယုံမတ္တပွားများအထုတ်ကြမယ်လို့စုပေါင်းညီညာရရှိကြပြီကုန်သောအမိအဘညီကုံမနမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့ယခုဟောကြားလက်တန်သောနာကြားကြားရလက်တန်သောမင်္ဂလာတရားတော်ကြီးကိုမဟာကြတဲ့မိမနာကြားကြတဲ့မိရှင်တော်မြတ်ဗုဒ္ဓဤရွှေနှုတ်တော်မှမွတ်ကြတော်မူခဲ့သည်မင်္ဂလာတုတ်တရားတော်မှာအာရတိဝရတိပါပါဆိုတဲ့ပါဠိတော်နဲ့ဆိုင်ရာလင်္ကာတို့ကိုရွတ်ပါပြီးပူဇော်ကြပါကုန်စို့အာရတိဝရတိပါပါမေသဗာနာသဒယမောအတ္တမသောသဓမ္မေတု
ဣရိယာပုပ္ပယ်စိတ်ချမ်းသာသလိုထာယိပြီးဟောကြားလက်တံတော်တရားဓမ္မများကိုအာယုံတပံသိမသွားပဲဆက်လက်နာယုံမှတ်တမ်းနိုင်ကြပါဘူးတို့အလုံးယောဂီအပေါင်းသူတော်ကောင်းတို့တို့ဘုရားရှင်ကိုတော်မြတ်ကြီးကလေဟေးယောဂီတို့ဘုန်းကြီးတို့ကိုဗာမြတ်မတော်မူကြတယ်ဆိုရင် အပမတရတောပိကုပမတာရမစုနောပတံအပမတာနမိယံတိယေပမတ္ထအတ္တမတာချက်သာချက်သမီးတို့ယမပမစတတိတရားဖြင့်ခန္ဓာဉာဏ်ရောက်ဝိပဿနာအလုတ်ကိုကြိုးစားမယုံ ပွားများအထုတ်ကြသမှာကွာလို့တကယ်တခါတည်းမာရလာအကျင့်ကျင့်ပမာတတ္တမာရလာဇာယကဘေခဝေမပမာတ္ထမာပစ္စဝေပရိသာရိနောအဟုဝထာစသားတို့ယခန္ဓာညာရောက်အလုလောက်ကြသမှာဘာကြောင့်ငါဘုရားဒီလောက်မှန်ရတာလို့ဆိုရင်လေတနေ့တကြိမ်ကြာရေ ယောဂီတို့ဘုန်းကြီးတို့အားလုံးတို့ဒီမတည်ပဲနေကြရမှာလားနေကြရမှာလားနေပါပါဘုရားအဲ့တော့တည်တဲ့အခါကျတော့ကိုယ်နေခဲ့ထိုင်ခဲ့ပြောခဲ့ဆိုခဲ့လှုပ်ရှားယုံခံခဲ့တဲ့ကံတွေကိုပြန်ပြီးတော့တတိတေးရလို့ပြောခဲ့တာတွေဆိုခဲ့တာတွေလင်းခဲ့တာတွေညာခဲ့တာတွေကောက်ခဲ့တာတွေချစ်ခဲ့တာတွေမိဘအပေါ်မှာနှွဲ့ဆိုးဆိုးခဲ့တာတွေမိဘအပေါ်မှာပြန်ပြီးမချင်မငန်းပြောခဲ့တာတွေ ตาตะมิรีอปอมาหอกแก่ดาริงอกแก่ดาริไยแก่ดาริดาริอ้าลงยอกิโรยิเลโลล่นตามมาหมอบูยอกิโรเตยาเตยานี้เฉิงกาลจะลุษิยเนอะริยอกแก่ซูแก่ปิมุแก่ได้อะอ้าลงเนี่ยโหดัชเซเมียมาคลินเมียตะคุสิตะคุสิปอดะโลเวตะเยยเยเนี่ยยอกิโรดิอะเยติกาเปลี่ยนแลปอลาไปต่อมาอ๋องะมาเกลิจิน ငါပြည့်ရလေခြင်းငါပြည့်ရလေခြင်းဒါတွေပေါ်လာအာဟုတို့တွေသိမြားသွားတဲ့အခါကျတော့လေဒီအာဟုတို့တွေကိုဒီအရေးနမိတ်တွေဒီအတိတ်တွေကိုလည်းပယ်တတ်တဲ့ခန္ဓာဉာဏ်ရောက်ဝိပဿနာနိစ္စနဲ့ဒီကိုလည်းပဲကိုကအာထုံမထားရတော့ကံရဲ့အကျိုးပေးအတိုင်းဂတိနမိတ်တွေကပေါ်ပြီးတက္ကလာငရဲ့နမိတ်တွေပိတ်တာနမိတ်တွေ သတိအပြင်ပေါ်လေးအပယ်လေးပုံမှာဆင်းရဲဒုက္ခအမျိုးမျိုးတွေနဲ့ခံစားနေရတဲ့အတိတ်နမိတ်အရေးတွေကပြန်ပေါ်လာပြီမိမိခန္ဓာအသာတို့ဖြစ်ရမယ်အပယ်လေးပုံတစ်ပုံပုံပေါ်လာပြီဆိုတဲ့အခါကျတော့နေစဉ်ကာလတုန်းကဒီသာဒီသမီးဒီဆွေဒီမျိုးဒီသံဒီအဝိုင်းတွေနဲ့ဒီအိုဒီအိမ်တွေနဲ့ဒီဆွေဒီငွေတွေနဲ့ပြည့်စုံစုံနေပြီတော့တည်တဲ့အခါကျတော့ အပယ်လေးပါးလဲကြာရမယ်ငရဲ့ပိတ်သားတွေဖြစ်ရအောင်မယ်တရိဇာနမိတ်ကြီးတွေမြင်လို့ခွေးပိုက်တွေနွားပိုက်တွေဝက်ပိုက်ကြီးတွေမြင်လို့ခွေးပြရတော့မယ်ဝက်ပြရတော့မယ်နွားပြရတော့မယ်ဆိုတော့ဘသူဖြစ်ချင်မလဲဟဲ့ဘသူမှမဖြစ်ချင်ဘူးမဖြစ်ချင်တော့ကောင်းယောဂီတို့ရဲ့ဂတိနမိတ်ချင်းမိမှာတော့ကောင်းမဖြစ်ချင်လို့ရပါဦးမလားမရတော့အိုက်ကြတာလေမျက်ရည်ကြည့်နေတယ်ကြားဩငါ ဖြစ်မှဖြစ်ရလေခြင်းဆရာသမားဒီတလောက်သတိပေးနေတဲ့ကြားကဒီလောက်တိုက်တွန်းနေတဲ့ကြားကမမင်မလျော်မပေါ့မစတဲ့တတိတရားတွေနဲ့ခန္ဓာရှိပြည့်ပြည့်ညာဒီမနဲ့ကြိုက်တဲ့ဝိပဿနာခန္ဓာညာရောက်အလုံးကို
จุนาไม่อยู่ความอยากถูกปาง่าใครมาเยอะกันเนี่ยงาลีก็ดีดีไม่เลี้ยวตาจองเบียตาหนีจองเบียสุเฮจองเบียมิวจองเบียบิดกาลาไม่จีไม่เลี้ยวเนี่ยงาปอสนาปิดดอนนี่ก็เลยด้วยจังอากุรอชันดาริกินุสิยะตุกาปิยาวยาบายลาสุบินตะกาลามาตีกันมาลีเมียยีจีนี่จ่าเลยบาลีจ่าเลยอะไรเมียยีจีนี่จ่าบีสุโรกูเลสิยะยาดลุสิเลสิยะเรชันดามุริอาลุกินชันดามุอปองมาอลุงสุกินิตะกาลาสิยะตุกาอปองกูยาวยาเลยสุราบาจ่องเลยหลุมิมิเลี่ยวกูนี่กินเจลูบาเลยเฮ้ยจริงจ้ะแม่ไม่เมเลี่ยวมาบ่มาซาเบ้เนี่ยขันธ์อัญญะวิปัตตนาอลุเตโกไม่เป็นเมเลี่ยวมาบ่มาซาเด้ตริเตยะฤเนี่ยโจษาမျိုးอาทุยะมากูมิมิเลี่ยวเหล่าพ่อพ่อสัสสาเนี่ยณีแก่ถ่ายแก่จ้ะเดอะตั่วจองพ่อเตกันนี่จ้ะတော့ไอ้ยาเปียกะยောက်တော့မြေကြီးကြီးနေမကြရဘူးလားကြရသလားအဲ့ဓာရီပြမဆိုလို့ဘုရားရှိခိုးတော်မြတ်ကြီးကလည်းမင်္ဂလာတရားတော်ကြီးတဲ့မှာအာပမတော်သဒ္ဓမေတုဧကမင်္ဂလာမုဒ္ဓမံအာပမတော်သမမေမလျောမတော်မဆတဲ့တတိတရားတို့ဖြင့်ခန္ဓာဉာဏ်ရောဝိပဿနာအလုတ်ကိုကျူစာမြေပွားများအတုတ္တသောဧတံဧကတုသောမင်္ဂလာတရားတော်ကိုဆောင်တော်သောပုဂ္ဂိုလ်ဤဩဓမ္မမြတ်လာစွာသောမင်္ဂလာမင်္ဂလာစွာဓမ္မဘုနိဗ္ဗာန်ကိုဟောတူမောချမတွင်ရပါလိမ့်မယ်။မမိတ်မလျော့မပေါ့မစတဲ့ခန္ဓာညာရောက်အလုတ်ကိုလွတ်သွားမဲ့ပုဂ္ဂိုလ်သည်တဲ့နောက်ဆုံးကြလို့ရှင်။ဧတံမင်္ဂလာမௌဓမ္မမင်္ဂလာအစစ်ဖြစ်တဲ့မေဘုနိဗ္ဗာန်ကိုဝါသောတာပန်အဖြစ်ဝါအရိယအဖြစ်ကိုဟောတူမောချမတွင်ရပါလိမ့်မယ်။ခန္ဓာညာရောက်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကြဝေတ္တပိရတပုံစံသံအရိယပုဂ္ဂိုလ်မနေ့ကဟောတယ်လို့ပေါ့မသိခင်ကတည်းကနတ်ကြီး၆တာကနာယတာ၆သိန်းကလာပြီးတော့မှသူ့ယတာတက်ပါငါယတာတက်ပါလို့လာရောက်ပြီးတော့မှယူငင်နေကြတယ်ဒီတခြားရဲ့တတ္တိလားဝိပဿနာဉာဏ်ရဲ့တတ္တိလားမမေ့မလျော့မပေါ့မစတဲ့တတိတရားတို့ဖြင့်ဖရာစကားကိုနားထောင်ကြလို့နော်အဲ့လိုမွေလျောပေါ်တာတဲ့သဘောတရားတွေနဲ့ပျော်ပျော်ပပမမောကျွတ်ကျွတ်နဲ့နေကြထိုင်ကြမိကြတာမေလျောပြင်းရည်မေယူတဲ့တရားအထောက်ရမာရီပြင်းရည်နေကြတာတွင်မိမိယူယူနဲ့ပျော်ပျော်ပပမမောကျွတ်ကျွတ်နဲ့အချိန်နေကုန်သူတော်ကောင်းတရားတွေကိုမေလျောပြီးတကားလားနေကြတာလေဘုရားရှင်ကိုရောမြတ်ကြီးကသူ့ရဲ့အကျိုးဆက်သူ့ရဲ့ဝင်ဆက်သူ့ရဲ့အကြောင်းတရားဟာပါလဲဆိုရင်သုရာမေရယမစ္စပမာဒဌာနဩမင်္ဂလာတရားတော်ဒီမှာပေါလာပါလားမစ္စပမာဒဌာနမိလျော့ဘောသာတဲ့အကြောင်းရင်းအခြေခံသဘောတရားဒီပါလဲမေးရင်သုရာမေရယပါလဲသုရာမေရယဆိုတဲ့သေရီတောက်စားခြင်းဟုတ်ကောင်းရဲ့လားအဲ့တော့ဒေဟိတောသေတ္တမတ္တနာယမௌဒတုမြယံသူပွား၍ရှားပါလက်တိတ်ချမ်းသာစိတ်ဤပြင်းဤမမုံပြင်းဤမူဤပြင်းလက်ပြင်းနေအပြင်းကလည်းထူတယ်အယူအမှုကလည်းဖြစ်တယ်ပြီးတဲ့အခါကျတော့ဘာပြောကလဲဟီရိုတကင်ဟီရိုဥတ္တပကလည်းกินနေတယ်ဗျာကဗင်းမြတ်တော်အာကုတ္တကိုအကုသို့ဆိုရင်လက်မယုံမမောင်းနဲ့ကမင်းများတို့အကုသို့ကိုမညှိုလျွယ်စွာပြုတတ်စွာသည်ရှောင်းကားအပြာချုပ်သည်ဒီတည်ဤတရေတရာကောက်မိလိုက်မယ်ဆိုရင်တဲ့ဘုရားရှင်ကိုရောမြတ်ကပိတ်ဆိုးတယ်ကွာဒါကြောင့်မလို့လေကုသအကုသို့ဖြစ်ကြောင်းတရားတွေဓမ္မပြန်ကြည့်အဘုဒ္ဓလာကမ္မပဒတရား7ပါးဘုရားတို့မနေ့ကဟောခဲ့ပါတယ်ဒုစရိုက်တရားဘယ်နှပါတော့7ပါးအဲ့ဒီဒုသရိုက်တရား7ပါးကိုပြန်နေကြည့်လိုက်စမ်းသူရာမေရယပါဒလားဟိသူရာမေရယပါရယပါဏာတိပါဒံအဒိနာဒါနာကာမိတုမိစ္ဆာသာရာကာယဒုသရိုက်၃ပါးဟုတ်ပြီနော်မုသာဝါဒရဲ့အဲ
ปนาริบาดาอาเดนาดานาพี่รอกาเมตุเมสาสาราตุเนตัญญาอสอกาเฮ้ยนะตุรามีรายาป่าดายมะมาอุยะตีเตยมะป่าดาวนั่นก็มุตตาวาระปิปุณาวาสะปุตตาวาสะตัมมะปะละปาวาสะวสิจุสไรกา4บาอะเถวตุรามีรายาป่าดาอภิสาญาบาดาอภิสาติฏฐิมโนตุสไรตุมาเรมาก็ตุรามีระยะปาดละบ้าจังเนี่ยอกุฏละกามปะระเตยะฤทธิ์เเม่วาตะนิตุสไรเตยะ10บาเเม่ตุรามีระยะโกแท้มาทาบะเลยบะลุงลุเมยเอริอะลงสงเนาะอกุฏุดุสไรติอะลงสงลุ่นไหนดาบิตุรามีระยะมีเวตาดอปกโกติအချိန်မရွေးကျွလို့နိုင်တယ်လို့မှတ်ပါသူရမေရာယမိဝေတာတဲ့ပုဂ္ဂိုလ်ကအချိန်မရွေးဘာလို့နိုင်တယ်လဲကျွလနိုင်တယ်တဲ့ကျွလနိုင်သူရတောက်လင်းသက်မသက်နိုင်ဒီအရေးတွေဝင်လာပြီဆိုရင်တဲ့ကိုလုံးမဲ့အလုပ်တင်တယ်မတင်ဘူးချိန်တက်တဲ့သဘောတတ်တည်ရှိသေးရလားခေါ်ကြည့်လို့လေဟိုဓမ္မတက္ကဇတ်မှများသွားကြည့်ဘလောက်ကြောက်စရာကောင်းလဲဆိုလို့ရှိရင်လေအဲ့ဒီဗာရဏတိပြီမှာရှင်ဘယံတပါးသိပြီးတော့ပြောက်ကျူတာသိအရက်တော့ဟာအရက်တော့ပြီးတော့ခံပွဲတော်တွေဘာတွေတဲပြီဆိုလို့ရှိရင်လည်းပဲ तू อ่ะဒီအတားပါမပွဲတော်တဲတာဘာဖြစ်လို့လဲဆိုတော့ဒီအတားနဲ့ဒီအရင်နဲ့ तू อ่ะမြည်တာဟုတ်ဗျာမိုးလင်းကနေမိုးချုပ်ဒီအရင်လေးကြီးတောက်တော့တိုင်ရည်ပြီးရတွေကိုလည်းပဲမမှန်ကန်ကန်မချိုးတာမဆောင်ရနိုင်ဘူးအမှုအရေးချင်းပြလာပြီဆိုရင်လည်းမှန်ကန်တဲ့လမ်းကြောင်းကနေမဆုံးဖြတ်ချက်မချနိုင်ဘူးသိသိရက်ကတောက်တာဒီအနန္တိနဲ့ဆိုတော့လည်းရိုသေးတမှုကလည်းကင်းလို့ကြောက်လို့သာတုတ်တုတ်ဝင်နေရတာဟုတ်ဗျာတကယ်တမ်းကျတော့ရိုသေးလေးစားတဲ့သဘောတပိကတော့သူ့မှာသူ့မရှိတော့မရိုသေးနိုင်တော့ဘူးဘာလို့သိသေးရက်ကတောက်တာဟုတ်ဟင်ဒီတိုင်းပဲဖခင်လေးဒိဟိတရေတောက်ပြီဆိုလို့ရှိရင်သာသမီတွေကိုစုံမရတာအလုံးမတန်ခက်သွားပြီဖခင်မေဒိဟိတရေတောက်ပြီဆိုလို့ရှိရင်သာသမီတွေမှာမျက်နှာငယ်ရတယ်ဟင်ကိုကိုအကြောင်းပြုပြီးတော့မှသားတွေကလူမျိုးရွယ်တွေရောက်ကုန်ပြီသမီးတွေကအပြုံးရွယ်တွေရောက်ကုန်ပြီအိမ်မှာအဲ့တဲ့ကောင်းတဲ့လာပြီအရဲ့နိုင်ကြီးနဲ့ပြောတော့ဟိုကအော်သမီးကညာရွယ်ရောက်လာချိန်ကမလစ်လက်သေးနဲ့တတင်းလျောက်ပါတော့သူသားလေးကလည်းလိမ်ပါတယ်ယဉ်ကျေးတယ်ဟဲ့သူသမီးလေးတွေကလည်းပဲလိမ်ပါတယ်ယဉ်ကျေးတယ်ဥသဘောရုပ်ချော့ပညာတက်ကလေးကြီးကွဲသူသားလေးနဲ့ညာလက်ဆက်ပေးရရင်အဆင်ပြေမှာပဲကွဲတဲ့သွားပြီးတော့မှနားပေါက်လို့ထောက်လန်းကြည့်ကြအောင်ဆိုကွဲဆိုတော့ตาကြောင့်သမီးကြောင့်ပဲအကဲကပ်ဖို့အိမ်လာအဘိဓိပြတဲ့ပုဂ္ဂိုလ်ကတိတ်တရက်တွေတောက်စားပြီးတော့မှစကားတွေပြောမယ်ဆိုရင်အမိမတဲ့အမောက်မတဲ့ရှင်မကြီးထိုသားနဲ့တော့သူသမီးနဲ့တော့မဖြစ်နိုင်တော့ဘူးဘာဖြစ်လို့လဲတော့မင်းသူ့ဖွေကြည့်လေကွာဒါတော့တောက်စားမူရင်နေမှတော့မလွယ်ဘူးမင်းသူ့သမီးတွေဘယ်လိုသွားဆုံးမနိုင်မလဲကွာငါတော့ငါသားနဲ့သဘောမတူနိုင်တော့ကွာခြေသာအယက်သမားသမီးနဲ့မပေးစားနိုင်ဘူးလေကဲကဲသမီးမျက်နှာငယ်ရပြီကလေးတွေမျက်နှာငယ်ရပြီကိုဖြစ်ချင်တာတကူတည်းကိုစန္ဒတကူတည်းကိုလိုက်လျောမိတာနဲ့ပတ်ဝန်းကျင်ကိုစော်ကားတယ်ဖြစ်သွားတယ်ဟမ်သားသမီးမကောင်းတော့မိဘကောင်းလို့သာလောကကြီးကပြောကြတာမိဘမကောင်းတော့သားသမီးတွေဒုက္ခရောက်မျက်နှာငယ်တာကြတော့ထင်မှတွေ့ကြဘူးဟမ်ဒါတွေလည်းမရှိဘူးလားရှိသလားယေအာအရွယ်တွေကြီးပြီဆိုရင်တော့ကိုစန္ဒကိုထက်ဖို့ပဝန်းကျင်ကိုညညာတက်ဖို့တော့မလိုဘူးလားလိုပါလားဟိုရှင်မြင်ကြီးအတရကြတဲ့အခါကျတော့ဟိုမှာသူတို့သတ်မှတ်ထားတာဥပုံလေးပေါ့လေဥပုံလေးဆိုလို့ရှိရင်တန်ခါးတွေမတန်ရဘူးတနိုင်ငံလုံးသတ်မှတ်ပေးထားတဲ့ဥပဒေဘူးဗျာဒါနဲ့သဘုံမှုကဘာလို့လဲဆိုတော့အဖိတ်နေပေါ့ဗျာအဖိတ်နေရောက်တဲ့အခါကျသူတန်ခါးကိုဆိုတော့ကျွတ်ကျွတ်ဝယ်ရတာဟိုနောက်တနေ့လာပြီလာပေါ့ဆိုလို့ရှိရင်ဒါတန်ခါးမတားတော့ဘူးလေအဲ့တော့တန်ခါးထွက်ဝယ်လို့ကအဆင်မပြေတော့မပြေတဲ့အခါကျသူကပါလို့တော့အာကားလေးတန်းကားတော့ကျွေရတာဖြစ်နေရ။ဝယ်ပြီးတော့ထားလိုက်တဲ့အခါကျတော့ဘာဖြစ်လို့ဆိုမိဖို့ကြောင့်မှသွားလိုက်နည်းနည်းတတိလေးကနေသွားတော့နေပြီးတော့ဒီတိုင်းထားလိုက်တော့ထားလိုက်တဲ့အခါကျတော့ဟာဘာလို့လဲဆိုမွေးထားတဲ့ခွေးကအကားနဲ့ဆွဲပါတယ်ရောနောက်က
所以说哈，前面这种路子来的，感觉到啊，大家没知道，那大家没知道，我那阵子心不硬哦，不会了，再压着没，再压着，大家没发现，这心硬啊，不会了，再拿来抹布，哎呀，个里头黏黏的，这阿达里的跟小的呢，米里的干烂的了，心硬我来叫，小干了没小耶，他那咱也没压着了，说我们屋里叫弄弄，米米也刚出新闻。先买耶，给吧，把这来点么？这路这路吧呗，大力跳多路，会摔多路。阿拉们那边讲，先面你个过到这来，大家阿拉们把握。先面阿拉阿拉们把握，龙王们把握。说来大家了，哦嘞，我不玩那毛耶嘞，阿毛一一千年的年哦嘞，过到这个你家里是条路的，中央奖杯么不贵嘞，都要先面你干的，都打好底去干。他有第一次打过，阿多，哦，为了这个你家的生意，我阿家里都打，都家里有哩，都把我们顶里头了，哦，都呢，都打呢，巧妙比较慢的嘞，这样，他有，他识，七千识的，我冇你嘞，看着了，没打把人的把无数的，都为把你嘛冇得话贵嘞，他有七轮了，他有七轮了，都中下里呢打来嘛好贵，阿多，对呀，七千对呀，这个进入昂阿人中。格里有都帮忙定位他们，都巧妙了嘛？格里呢，七几岁的了，现在嘛，没背了的变了啦，定来宝贵啊！你讲那家伙，咱呢，那等你拉边的管理呀，还是蛮那干的，背了多定来的，看见了？我格里有巧妙的说，那妈妈的格里有了七八的都到处都七八的，他们没，哎，一起嘛，爸爸那个说，然后巧妙的嘛，也到。到了母里了，对母里来讲，大伙子看来，母母呢，这男来，我们阿爸一家爸爸来讲，刚来，这老奶奶看来说，哎呀，到来，我过来话，拉来拉来，看见了吗？哎呀，这里的姐姐了吗？阿米下来看见了，阿米阿没注意，没注意看见了，嘿，什么母？你阿哪么把我来？说了，什么母阿没少爷，没少爷，我讲讲他，嘿，阿没你那表呢？哦哦阿爸不是了嘿你一弄啊就得了干嘛啦就了吧会摔吧了嘿那阿爸妈妈我的名字不啦哎呀这那阿爸妈妈也过得没得了你哪么得了啦啊这老爹的话都在到练这么点那这么点的地方呢你弄的嘛接你拉你出来过没哎呀这个地不会他的家里敲门的家里有什么出别了，大爷在给我出别的，嗯，大爷在给我出别的，出别的大家都要，他要控制，叫老人家，你们两个，第三，第一问那人，大爷也打我，打不到老母，把路打我，杀了，给第三，好嘛，你们两个人啊，第三，讲别的你们两个人，不能过来哟，不能过来哟，多的。我这我输了呗，嗯，都是阿道练成没得，我这老买来没，我没吃嘛啦，不都嘛了，没表演，阿罗那叫，提前嘛，要给人，都要送人家去，阿那不搞大的，龙山路也没来，他要干人家差点的，提前明天差点，明天差点嘛，文静差点，文静差点嘛，阿罗啊你那边没了嘛，他看了。这里也在过，在穷着嘛，叫老不老傻的他，哎呀，那女的咋的？打阿爷爷打好了嘛，爷爷在在，打不下傻爷的，那傻爷打的了，阿爷爷打的了，他讲打路都没路赢，傻是闹闹的，啊，帮着嘛马家干嘛呢？喂，嗯，比亚雷干傻鱼，他也立马傻鱼包，提了么高木哥哥。都你阿天命罗马是咩？都拉到你这么真难，蒙得路咩伊，人都怀孕，第一日到他路线，路蒙眼嘞，咩来噶？哎，变异没有？第一日问啦，变眼来穷，嗯，啊有药噶噶来查伊，比如打针，这里我得把你来给了，不说治疗难为嘛？我来这里的呢，没有比他妈你家来的。你修来修来，
တခြားရဲ့တတိလားအရဲ့ရဲ့တတိလားလေကောင်းကျိုးနဲ့ဆိုကြပေးအားများတော့ဆိုကြပါများလေဘုန်းကြီးတနေရာမှာတောင်းနေကြီးမှာတွားဘုရားဟောဟောတဲ့အခါကျတော့ဒီတေတေရနဲ့ပတ်သက်ပြီးတော့ဟောတဲ့အခါကျတော့တခါကြီးပြောက်ကဘုန်းကြီးပြောအရှင်များတဲ့ဟိုတပည့်တော်ကတောက်တော့တောက်ပါတယ်ဗျာတဲ့ဒါပေမဲ့တဲ့သူများလည်းရန်လည်းမရန်ကားပါဘူးအပြင်မှာတွက်လည်းမဆဲဘူးတဲ့တပည့်တော်တောက်တာလူမသိဘူးဒါရှောက်အော်ဟုတ်လားတခါကြီးတောက်တာလူမသိဘူးလားငါမသိဘူးတဲ့ဒီလိုတောက်တာလူမသိဘူးတဲ့ကောင်းပြီတခါကြီးတောက်တာကိုလူမသိဘူးဆိုတော့တခါကြီးတောက်တာကတခါကြီးသိသလားโอ้กูตอกตาတော့กูตีတာဗောဗျာတဲ့မဟုတ်လေခုနတခါကြီးပြောတော့ငါလူမသိဘူးဆိုဟုတ်တယ်လေဗျာလူမသိဘူးလေတဲ့နော်ဒါနဲ့တခါကြီးตอกตาတခါကြီးตีသလားဆိုတော့အဲ့ဒါတော့ตีတယ်လေတဲ့ဟမ်ဒါကခုနပြောတော့လူမသိဘူးဆိုဒါတခါကြီးตอกตาကိုလူမသိဘူးဆိုตีတာကဘာတော့ဆိုတော့เออဟုတ်ပါရဲ့ဆိုတော့ဟောအဲ့ကရက်ကစပြီးတော့မှအရက်ပြတ်သွားတာကလေးရှိတယ်ဗျာ။ကဲပြတ်ချင်တဲ့လူများကြတော့လည်းဒီလောက်ကလေးနဲ့ပြတ်တယ်။မပြတ်ချင်တဲ့လူများကြတော့ဒဲကိုမပြတ်တာဗျာ။ဟမ်ကနေရမှာဖိုးပြူတဲ့အရက်ကတောက်တာဗျာ။တောက်တဲ့ကကြတော့တကားတယ်ပဲတနည်းကြတော့ဖျားဆောင်နာနဲ့သွားတာပေါ့ဗျာ။ဖျားဆောင်နာနဲ့သွားတဲ့အခါကျတော့မူးမူးယူးယူးနဲ့ပေါ့လို့ဆောင်နာမှာရေးထားတာငါးပါးတီလာနဲ့ပတ်သက်လို့ကျွလွန်ထားတဲ့ပုဂ္ဂိုလ်တွေအာဟုသူအပြစ်တွေပေါ့ဗျာ။အဲ့တော့အရက်သမားပိုးပြူမူးမူးနဲ့မော့စီတော့ပါဏတိပါတာသူတက်ကိုသတ်တတ်တဲ့တော့မှငရဲခံရတာလို့ပြတ်ထားတာဟုတ်ဗျာဒီဘက်ကသူများတက်ကိုတပ်ပုံဟိုဘက်ကနေသူဘက်တစ်ချက်မှာအကျိုးပေးငရဲဒုက္ခခံတယ်ခံလိုက်လေခံလိုက်ဖိုးပြူဖိုးပြူနဲတော့နေလေနဲနဲ့ကွာသူများတက်ဆွတ်ဆွတ်တာခံလိုက်ပေါ့လက်ကလူမိုက်ဒါနဲ့ဟိုဘက်ခံလဲအဒိဋ္ဌာန်ကဏသူများပြီးပြီးခိုးဟဲငပြင်းအလုတ်လုတ်မစားခြင်းဘူးသူများပြီးပြီးခိုးတဲ့ကောင်ခံလိုက်ခြင်းမရဲ့ခံလိုက်နဲတော့နေသေးတယ်ဟိုဘက်သွားကာမေတုမိတ်ဆိုတော့ဟာဒီလိုကောင်မျိုးငရဲ့ပေါ်တော့ခံနေသေးတယ်ဟဲ့နဲ့ကွာသူများကမြသွားစော်ကခံလိုက်ပေါ့ဟိုဘက်ကတော့မုဒဝါဒဟဲ့အလကအတင်းနဲ့နေတဲ့ဟာတွေနဲနဲဘာမှမဟုတ်အာဟုတ္တရေခံလိုက်နေသေးရဲ့ခံခံခံနဲလိမ့်တယ်ဟိုဘက်ကျတော့သူ့ရာမေရယာသူ့လက်ရောက်ပြီသူရာမေရယာတိတ်တည်းရဲ့တောက်လို့ငရဲခံနေရပုံလေးကြည့်လိုက်တော့ဟာဖိုးပြီလို့ကောင်းပြီဒါမျိုးလာဆောက်လို့ရမလားတဲ့သူ့လက်တော့ပါတဲ့တော့ဖိုးပြီလို့ကောင်းပြီဒါမျိုးလာဆောက်လို့ရမလားတဲ့ဟောပါဦးဒီထဲမှာဖိုးပြူတွေညာပါအောင်မလားလို့ကြည့်တာဗျာဟေးဒီထဲဖိုးပြူတွေညာပါသေးလားပါဘူးဗျာဖိုးပြူတွေညာပါသေးလားဟေးစဉ်းစားအေးဒါကြောင့်မလို့ယောဂီလို့မှတ်သားဗျာအေးတိတူရမြေရောက်ဝင်လာလို့ရှိဟောမှာကြည့်ဟာတားရဲ့အသားကိုစားပလိုက်နောက်တနေ့မနေ့ကြတဲ့အခါကျတော့ကဲ့ညီလာခံရောက်တဲ့အခါကျတော့ကဲ့ตุ๊ต้าโหชื่อรอซื้อสิเด้อเปียก้ายตุ๊ต้าโหชื่อรอซื้อสิสรอกเกชิซาต้าโหชื่อรอซื้อสรอกบริโลต้ามาไม่ชื่อรอดาวุเปียเอ้นี่มาเด้อศีมินีอศีมินีเยต้ารอกูมะเนกาอศีมินีโกไรมุมุเนเลเวเล่งชูบิ่อมาဖြတ်တောက်จ่อหล่อบิ่ออศีมินีโกไรต้าตอกบไลโลသားတော်လေကံတော်ကုန်ရှာပါပြီဖျားလို့ရှောက်လိုက်တော့ဟိုက်လက်ကမြန်ရောအဲ့ကရကသာတော်ကအော်တီတရဲ့အဲဒါမမတိမယာမမတိအစဲအကြရတတ်ကြည့်ပြီးတော့မှခမင်းများတို့အကုသို့ကိုမညိုလွယ်စွာပြုတတ်စွာသည်ဒီရေဝင်လာလို့ချက်ရင်ဖြင့်အကုသို့ကိုလက်မယွန့်တယ်လုတ်တတ်တယ်မိတော်ပေါ်စားတဲ့တတိတရားသဘောတရားလေးလည်းရှိတယ်ကွတော်ပြီငါဒီဤကနေ့မှာသာ၍အရဟတမအရတပုမယာမချင်းကြာကလာအတွင်းနဲ့မှာဘယ်တော့မှငါသူရာမိရရနဲ့ပတ်သက်တဲ့အမှုမျိုးငါဘယ်တော့မှမကျွတ်လို့တော့ဘူးငါမတောက်တော့ဘူးဆိုအဲ့ကရက်ကလည်းသာဝေကာရလို့တောထွက်ပြီးတရားချင်းနေကြည့်စမ်းဟင်ဒါအရင်အသားကိုတော့သတ်သတာတခြားရဲ့တတ္တိလားအရရဲ့တတ္တိလား
โอ้มหาปฏาปะสัตติเนี่ยก็ขึ้นไล่ตามมหาปฏาปะหึอศีดูได้ลองดิตุเปยาลองเนี่ยโอ้อยู่แห่กုံเถบวากระเกะอาตาฑะฤชื่อกระดิหึอยู่กုံเถปฐมอยู่กုံเถโตอาลองติบีลาเปะเลยอศีดูได้ลองอยู่กုံตัวกะหึตะกะเรเปะตุกะก้อช่องกองลูชินาโอ้เปียหานอกอยู่กုံเถจะตุเปยาลองอยู่กုံตัวกะชูเสนะยูตะเถท่อมะติบีအဲ့ဒါသူကလိညာကောက်ချစ်တဲ့အတွက်ကြောင့်မလို့ပစ္စည်းဥစ္စာဆုံးရှုံးသွားရတာအဲ့ဒါကိုသူတို့ဘုရားအလောင်းကိုသူစိတ်နှံ့ရလားမစိတ်နှံ့ဘူးမပွေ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 ငါရွှေကပွေဆိုတော့မှအယူရောကတော့ထားသွားလိုက်တဲ့ရှိတူတာအဲ့ကလေးကညံ့ညို့ပွက်ကြတာဟောတခုသောဘဝမှာသူကမဟာပတာမမင်းဖြစ်တာဗျာတို့ဘုရားအလောင်းကသူ့ရဲ့သားဖြစ်ရတာဖြစ်ရတဲ့အခါကျတော့တကယ်လည်းသူကလည်းအယက်သေးတာလားတိတ်တော့တာအယက်သေးတာတွေတောက်စားလာပြီဆိုတဲ့အခါကျတော့ဘာဖြစ်လာပြီလဲဆိုတော့လေပြည့်ကြတော့မူမူနဲ့မူမူကနေပြီးတော့မှတကားတဲ့ဥယျာဉ်ထဲမှာပြောပေါ်ကစားယူတော့မှမူမူနဲ့ခါတဲ့သူ့ရဲ့ခမဆောင်လို့ဝင်လာဟိုမိမိရဲ့ကောင်းကြီးပြတဲ့ပုံကွာလေးသားလေးနဲ့သားလေးနဲ့ချော့မြူပြီးတော့မှကစားနေတာအမေနဲ့အသချစ်ချစ်ကလေးပြူနေတာအဲ့ဒါကိုလေမဟာပတမမင်းဟောတာဩဟဲ့ဟဲ့မိမိရဲ့ကောင်းကြီးစံမင်းသားငယ်ငယ်လေးနဲ့တောင်မှငါကိုဂရုမစိုက်ဘူးမင်းသားများကြီးလာရင်ကွာငါကိုဘယ်လိုများထားမလဲဟင်ဟေးအနာဘောတားလာတာလာတာသခေါ်ပြီးတော့မှမူမူနဲ့လာတာပေးကလေးကလေးပြောဆိုမောင်ကြီးရဲ့မလုပ်ပါနဲ့မောင်ကြီးဝင်လာတာနမမမြင်မိလို့ပါကလေးမှဘာမှအပြစ်မရှိပါဘူးရှင်အပြစ်တော်ရှာရင်ကျမအပေါ်မှာဒါလေးအပြစ်ရှာပါမောင်ကြီးမှဘာမှကလေးမှာဘာမှအပြစ်မရှိပါဘူးနော်တောင်းမမတဲ့မောင်ကြီးရဲ့ဒါမောင်ကြီးရဲ့ตาရဲ့မှာနော်မလို့ချင်ဘူးပေးကလေးကိုတင်းဆွဲဆိုတော့အာနာဘကောလည်းပြစ်ပေးတာဖျက်လက်ကြီးစာကလေးလက်ကိုဖျက်ခိုင်းတာအာနာဘကောသားအရေးကိုနေရတဲ့ပုဂ္ဂိုလ်နီးရတာကြောက်ရတော့မဖျက်ချင်ဘူးဆိုလို့ရပါမလားကဲဖျက်ဖျက်တာပဲအိုးကလေးကလက်ကလေးပြန်လက်ပြက်ကလေးကတုံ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 နဲ့တခါတဲ့အဲ့ဒီမှာမောင်ကြီးရဲ့တောင်းမှမှာလေဟဲ့ဒီလက်ပြက်ကလေးကလေမောင်ကြီးကိုဘလုံးမှအန္တရာယ်မပေးနိုင်ပါဘူးရှင်ဒီမှာတောင်းမှမှာတဲ့ဒီမှာတောင်းမှမှာတဲ့ရှင်ဒီမှာကိုနန္ဒောကနင်းတုံးမဲ့ဆိုလို့ဒီမှာထွက်သွားပါမယ်ဟဲ့ဒီလက်ပြက်သားကလေးကိုပွေပြီးတော့မှဒီမှာသွားပါမယ်ကြည်စံတာအရင်ကြည်စံအမေအရင်ရှေ့မှာတာအရင်ကိုရရဆက်ဆက်တန်းလာအမေဘက်ကခံစားကြည့်လိုက်ရဲ့ဟမ်အယက်သမားယူမိတဲ့မယားလင်းဆိုးမယားတပါပါတားဆိုးမအေးတပိပိတဲ့တချို့လင်းကကောက်စားမူရလို့ตาတွေတမိတွေသတိမယားတွေဒုက္ခရောက်နေကြတာလောကမှာအများကြီးမရှိလားရှိသလားဟဲ့အများကြီးရှိတယ်နော်ဟမ်ဟိုမှာကြည့်အိုးမလို့ချင်ဘူးနောက်တစ်ပတ်ဖျားအမလေးတယ်ဘယ်လိုပြသွားပါပြီကလေးကလည်းငိုလိုက်တာခြေတော်ပြန်ခြေတော်ပဲမလေးမောင်ကြီးရဲ့တောင်းမှတ်ပါလေဟာဒီခြေတော်ငိုတူကလေးကမောင်ကြီးကဘာမှအရင်မပြီးနဲ့တော့ပါဘူးတားနဲ့ဒီမှာနန်းတော်တကအတွက်ဆိုတွက်ပါမယ်ဒီနှစ်ပုတ်မှနေသူနေပါမယ်တောင်းစားဆိုတောင်းစားပါမယ်ရှင်ဒါလူကိုချမ်းသာပေးပါခွတ်လွတ်ပါမလို့ခြင်းဘူးတခါလဲတော့ဖြတ်ဟုတ်တခါလဲလည်းပဲဖြတ်ပြေးတာခါချစ်စားပါရင်ကိုတက်ရရဆက်ဆက်တက်ရတာစစ်စမ်းဘာရဲ့တတိလဲအရဲ့ရဲ့တတိဘာရဲ့တတိတုံးလို့ရဲ့အရဲ့ရဲ့တတိကနောက်တစ်နေ့ညီလာခံကြတဲ့အခါကျတော့ဟာတကားတဲ့သားတော်ကိုရှေ့တော်သွင်းပြီးလာပြီးတဲ့အမှုကပြေသွားပြီလေဟွန်းအဲ့ဒီကျတော့သွားရောမလေးရှင်မင်းကြီးကိုယ်တိုင်းပဲတက်လိုက်လို့သားလည်းသေးရပါပြီမိဖုရဲ့ကောင်းကြီးလည်းရင်ခွန်းနာချပြီညကသုရိစိတ်ချခဲ့ပါပြီကဲအမေကအစစစ်စမ်းဒီကနေ့ဆရာလို့ပြောပြကြ။အဲ့ကြတော့မှဟိုက်စတိကလည်းသုံးသားကလည်းသုံးနီးရှင်မရင်အယူစိတ်သာတေးတေးရည်တောက်ပြီးတော့မှအဲ့ဒီမှာသူကိုယ်တိုင်လည်းဂျေကွနာကြတေးချင်းသုံးနဲ့တေးလို့လောဟကုန်မှုမျိုးကြရတယ်ဗျာ။ကဲတေးတောက်ရင်တင့်မတင့်နိုင်လုံးတဲ့နဲ့မလုံးတဲ့မှုဝေပါပိုက်ကြဆစ်ဆစ်နိုင်တဲ့ဆွမ်းရည်တက်တိသူ့မှာရှိရလားယင်းဒါကြောင့်တေးရီတောက်လေးတက်မဲ့တက်နိုင်ဟမ်မုံတတူညာရတ်တို့ွား၍ရှာပါလက်ဒိတ်ချမ်းသာစိတ်ဤ
เฮรอดาเกกะเปญญะกูอกุโตโกมัญญูลั่วตั้วผุดะสวาติช่องงะอะเปญอโจติติตะยิตะยะติวนาลุเสยคันธาญาณยาวิปัสสนาตุรกองเตยะดิลุยะมาก็ไม่เลี่ยวก็ตาพี่รอตุรกองอลุติลุไหนมามะล่ะไกลได้จอมมะลุดิอะเยดิวนาลุเสยก้องชุเนซูจุเบยากะเมียเลยซูจุอะเมียเลยเนาะซูจุอะเมีย เอ๊ะถ้าจําไม่รู้ก็ธรรมะนี่อาลุตารุตะมีรู้นี่ตริฐาธรรมะดีอีเยนี่ဝင်ลาลุเสยอาตมะดะไม่เหลียวพอไม่เหลียวไม่พอไม่ทราบเนี่ยขันธาญาณยาวิปัสสนาเตยตุรกองอลุติลุยะก้องมันก็ตุติยะลาอเมมันติอเปมันติฮะโตตะเนียมาสิตาดีอีเยဝင်ทัวรอลิขุนญีโตดีดาอะติตัวมันอยู่ว่าชุบพอดีตาพอ အဲ့တော့မြို့မှာမြို့ပေါ်ဒေတာပုဂ္ဂလိမြို့နယ်မှာယွာတရာရှိတယ်အဲ့ဒီယွာလဲယွာမှာဆိုရင်ဒေါ်လာကြည့်တဲ့အမေရဲ့နာမည်ကဒေါ်လာကြည့်တားရဲ့နာမည်ကမောင်လောက်အောင်လောက်အောင်ငငယ်ကလေးကအဖေကငငယ်ကလေးကတေးသွားလို့တားကိုအမေကပြုတ်လို့ပြုတ်စုရရရင်ငါနေပြီးတကားလားသုံးမသွင်းနေဩဘာရတွေဖေးလို့အဖေလဲအမေပဲအမေလဲအမေပဲ ตาเตี่ยวกูละมาซ้วยลูกก้องแยกแยกตุบวะเนี่ยอเมดอลจีตาโกปุสุอยู่ยาตอกๆแกยะได้อเมอยวยกะเลชิโลนอกไอ้หนองอยู่มั้ยสุเปียนดอกตาลีญะนาเงลีเมตาโกตุญญาดิกาใต้ตะลีเมตอจาไอ้หนองยะตาจาลูกนอกไอ้หนองกะตีเตยดิตอกซ่าละปุสุยงาตาลีญะนาเงยะลีเมตะลูเนี่ย ตาเตยกูละมาซ้วยหลุนี่ล่ะแกอ่ะมองละออกซื้อนี่เนี่ยอยู่กระดิกก็ยอกอยู่กระดิกก็ยอกแล้วมิมิอเมริกาอัตชิริเมียอาเมไอ้มาไอ้นี่จนเลยอ่ะมองหลุไปแล้วจนไปชาช่วยเลยแล้วเนี่ยเลยอ่ะสีบัวยีสุรากันเลยยกตัวนี้ติงงุ่มนิดตรงเม็ดนิดตรงเนี่ยเปียแล้วก็ตะยาสุราอเมริกาพอกเปียเป็ดซื้อได้ตะบอเตยานี่ไม่ชื่อล่ะชื่อล่ะชื่อเหรอฮะเตยเอ တရားဒီကြတဲ့အခါကျတော့တစ်နေ့ကျတော့ဘာဖြစ်လို့ဟာကောက်ပဲနေတာညာပိုးကြီးကြလို့သဘေကပိုးကြီးကြလို့သဘာတရားမအောင်ဘူးဒါနဲ့သူကပုဒ္ဒါစိတ်ကြီးပြန်လို့ဘေးကညွာကလည်းဘေးကလက်ခွက်ကလည်းလက်ရှင်ကလည်းဆိုင်ဆိုင်ပုဒ္ဒါစိတ်ကြီးပြန်ပေါ်လीပြန်တော့အမေကြီးတဲ့ပုံကတော့မောင်လောက်အောင်ရေမလုပ်ပါနဲ့သူများတက်ကိုတတ်တာအလုံးမဓမ္မအပြစ်ကြီးလေးလာပါတယ်ငါသားရေဟိုတဘွားသာတဏ္ဍာအတွေ့
ကိုစားရမယ်တောင်းမယ်ဘဝမှာမဟုတ်တာအတော့ငါတရဲ့ကိုအစင်မပြေလဲပဲနေပါတော့ကွယ်နောက်တော့အချောင်းကျညွညွမှာဘောငါတရဲ့မတတ်ပါနဲ့ကွယ်ငါတလေးအကုသို့များလို့တန်တရာမှာစိတ်ရဲ့ဒုက္ခရောက်မှဆိုလို့အမေပြောနေတာငါတရဲ့ခရယာမေရကသူများလက်တွေလက်တွေလို့တော့ဟောသူများလောက်တာကိုအမေပြောပါလို့မရှိဘူးလို့ကွယ်ငါသားလေးကိုပဲအမေကကောင်းစေခြင်းလို့မကောင်းမြတ်တာကောင်းရညွလာအတတ်တင်စေပြေဝင်နေရင်ဒိညာချင်းလေးဝင်ငါရင်ဘာကိမဲတို့တာအမေရဝတ်တရတဲ့အမေဆုံးမနေတာပေါ့ငါသားရဲ့အာမေရလည်းဗျာမေရလည်းမလုပ်ပါနဲ့ငါသားရဲ့ဒါတွေမလုပ်ပါနဲ့ဒါနဲ့ဒါနဲ့မောင်လာအပါလို့ဘူးအပေါင်းသိနေတယ်နဲ့ပါလို့လဲရလည်းအစ်မပြေတာကွာဒါနဲ့ငါးများငါးများကလည်းအမေကငါသားရဲ့မလုပ်ပါနဲ့တရကြတာအပေါင်းသိနေပေါင်းသိပြီးတော့ပါလို့အရက်တော့အရက်တော့ဒီအရင်ဝင်လာပြီဆိုတော့အမေရဲ့ဆုံးမဩဘာဒတွေကိုအရင်ကပြန်မပြောနမ်းမထောင်ဆိုတဲ့အစင်ကနေပြီးတော့ဒီအရေးတွေတောက်လာတဲ့အခါကျတော့ပြန်လဲပြောတယ်နားလည်းမထောင်တော့ဘူးသူလိုဖြစ်လာတယ်ဒီအရေးဝင်လာတဲ့အခါကျတော့အိမ်မော်ကိုတက်လာမူးမူးနဲ့အိမ်မော်တက်လာအမေကလေဘာသာရေးသမားဆိုတော့နေတိုင်းနေတိုင်းဖယားရီရှိကိုလို့ဖယားရှိကိုပြီးပြီဆိုတဲ့အခါကျတော့အရှိရနိုင်ရှိတော့အနန္တသစ္စာဝလာအနန္တတတဝါတို့ဘေးရန်ကင်းစွာချမ်းသာချမ်းသာကြပါစေအမေရမေတ္တာပို့အရှိရနိုင်ရှိသောသာဒီအပြည့်မေတ္တာတန်လေးကိုမောင်လာအောင်မုံမူနဲ့အိမ်ပေါ်တက်စစ်သိတုံးတော့ဒီမေတ္တာတွေပို့နေလို့ငါလည်းတည်းအပိုးကြီးမသေးတာငါးတွေမျိုးဆောင်သူများတွေငါးရငါးတကောင်မှမရဘူးသူမေတ္တာတွေစုတာနေမှာပေါ့မောင်လာအောင်မုံမူနဲ့ရောက်မေးဟာမောင်လာအောင်ဘာတော့သားရဲ့မင်းတန်နဲ့မာလိုက်တာကွယ်ဟင်းငါသားမင်းသိရေတောက်လာတယ်မစိတ်ညစ်တယ်ဗျာကျွန်တော်စိတ်ညစ်လို့တောက်လာဗျာ
องาตาเยอไม่ได้เล่าต้มมาเลยจ้ะพารีตองอะไรหาเต้นยังรู้กันเลยพยายามไม่ได้ไม่กูนะเนี่ยเฮ้มองแล้วไม่รู้จะเล่าอะไรจ้ะเลยพยายามไม่ชอบกูนะเนี่ยฮะมองแล้วโอ้ได้ต้องชิมจีนีเบียร์ละตุลาต้าวเล่นเต็มเต็มไหนมองได้ดูเนี่ยยันว่าลาเรียนกันเนี่ยทำไมถึงการเล่นนั่นเนี่ยเส้นยังมาได้สู้ยังอ่ะไม่สู้มาอย่างเดียวมองอะไรมองแล้วพี่เยี่ยมเวลาเราอเมย์มางอติดเดียล่ะอเมย์ก็โคตรพยายามดีอเมย์ก็พยายามดีเขาพยายามไม่ทำมาปุ๊บนะเขาพยายามไม่ทำปุ๊บลูกเลเรียปุ๊บเลยมันตีรับยาเขาพยายามไม่ทำปุ๊บเดี๋ยวชกงานเลยไม่ได้รับยาเขาพยายามเลยชกสีว่าชาเลยรับยาเขาพยายามด้วยลูกรับยามันชิดซ้ำชิดซ้ำชิดซ้ำตู้กูจะได้ลูกพวานแล้วเนี่ยลูกคงนั่งเตะพวานกันเลยก็เฮ้ก็อย่าเดือดบัวเนี่ยมือยาตุนิบุชอบบัวเนี่ยชาบุกี้อะไรอเมียชิ้นตุ้มตันดีประมาณนั้นเลยละมึงคือเนี่ยเจ้าชายอะไรคือเนี่ยเรียนอยู่สูงพัชร์จีน่าอเมริกูพาริโนอเมริกูเอลุสโอการ์มีนะว่าดีเยี่ยมอะไรว่าดีเนี่ยว่าดีดีเยี่ยมอะไรตาลุยมิงลาเตยารอเรียนนาบีตีตีเรตัยเชียงเมโนตาลิชองดามาตาลุยตารู้ตมีรู้อัลลอฮ์ไม่ได้มาตัวเด็กชีวะที่เจนนั่นพูดยิ่งมองว่ารู้มันเลี้ยรู้ตะกุดแม่นมีป่าวเช่นกะลีริกแต่ยาบุรีกว่าแต่ยาบุรีเช็ดกว่าเนี่ยนั่นจุดมันกะลีแบบแม่เนี่ยยาวจ้าลิ้นเนี่ยมองตาพี่ยาใจมาเฮ้ยจอนเนี่ยพี่ยาผมเนี่ยในเช่นไรเต้าเจี๊ยบมันกะลีริกมีบางการงานตมีรู้ปีนยาเจนตัวเลยตะกุดงาตาลีปัญญาเต็มตัวเลยโหมาตัวจุจ้วยปะเลยหึพุ่งเงยๆตรงนั้นน่ะตะกะโดช่องน่ะตัวหลูไดงาเลซ่าเลยหลูไดงาตําโบท่าเลยฮ่าอะกูสวยฟัตติยาสวยนะตาลันเตียนำมาติดแท้ล่ะตัวตั้วพี่ตะกะโดช่องน่ะสวยตะซี้โบบัวอะซ่าเลยตรงนั้นเป็ดมาเลยดิหึลันเบ้วยอ่ะตะช่องแล้วตั้วจิไล่จองทะเยซายเนี่ยอะแยซายเนี่ยชิชินั่นชิยวยปะเลนนี่ล่ะกะตะกะตัวเปลี่ยนละได้จองละนี่พ่อนี่เปล่าล่นละเฮ้ละมุมะละมุตั้วจิแมงกะลีดำแม่เนี่ยบียาข้าวยောက်จ้าลิเนี่ยเจมองตันดีเยเรဝင်ละได้กันจังเนี่ยมูเลยก็ละตั้วนี่บัวบาเป็ดยอละกะบัวบาเป็ดยอไม่ပြောเต้นโลเทรนน่ะละดิอันตรายนาะหึဘဝကိုတံဖို့မထားတဲ့မင်းကလေးတွေဒီရင်ဝင်လာလို့ရှိရင်သွားတာပဲဗျမင်းမတံမဲ့အရက်တွေတောက်ဟမ်စဉ်းစားဗျဟိုမှာမောင်လောက်အောင်ကြည့်အမေကိုပြန်ပြောတာမောင်လောက်အောင်မင်းအမေဆုံးမနေတယ်ကြားလိုက်ကွာအမေလေဘာဗျာခင်ဗျားကြီးရတယ်ဆိုဒေးလေးဆိုအိမ်မွားအိမ်မွားဒါနဲ့နောက်တော့အမေတို့လာရှိတယ်ဒုက္ခပဲငါသားလေးငါသားလေးဒုက္ခပဲပေါ့လေဒါနဲ့သူ့အသက်60ပြည့်ငွေးနေလို့တဲ့အခါကျတော့မင်းတို့တော့လေဗုဒ္ဓဘာသာလိုထူးဆန်းအတိုင်းမျက်မျက်နုံနုံပေါ်တတ်တော်တေရှာမြတ်စွာဘုရားကိုစွန်မော်ကြီးပြင့်ပြီးတော့မှကတ်တတ်တော်တေရှာအတိုင်းအာရေမျိုးပကံနေကောဇွန်ကောခရင်ကောချက်ချက်နနအမေဒေါ်လာကြီးပြင်ဆင်မွမ်းမံပြီးတော့မှမနေ့အစောကြီးအစောကြီးအဲ့ဒါအာယုတက်9နာရီထိုးကနေကျတဲ့အောင်တက်ကံကအမအမေဒေါ်လာကြီးဒီပြင်ဆင်မွမ်းမံပြီးတော့မှဘုရားကိုအရဒတိနဝဂုဏီအရန်သရှိတော်ကိုပါတော်ဘုံတော်တို့နဲ့တမ္ပဏကတံပြည့်စုံတော်မူသောမြတ်စွာဘုရားဆန္ဒပန္နရေကျမ်းတော်တို့ကိုရှင်မိတို့ကိုဆက်ကလူတံပူဇော်ပါ၏ဘုရားမွေးနေ့မွေးနေ့အမေတော်လာကြီးရဲ့60ပြည့်မွေးနေ့ကုသိုလ်ကောင်းမှုတွေပြုပြီးတော့သဗ္ဗေတတဝိနည်းချမ်းသာကိုယ်စိတ်မြတ်ပါစေအရှိယနာရှိသောအနန္တသတ္တဝလာအနန္တသတ္တဝါတို့ဟာမေတ္တာပို့ဟောမောင်လာအောင်ညကတောက်ထားတဲ့အရှိန်နဲ့အိမ်ထဲကနေတော့မှခေါင်းမူးကြီးချက်နေချက်ပြီးတုံးနေပါမနစောသည်ချက်လေးတော့လားဘုဘလိမ့်လိုက်ဒီပဲလိမ့်လိုက်အမေရဲ့မေတ္တာပို့တဲ့အတန်ကသူနာတဲ့ဓာတ်ရိုက်ဝင်ချလာတာမူးကလည်းမူးမူးညာကကြံတဲ့ဆက်ကလေးကလည်းပတ်ကိုထူလိုက်သေးတာဟာတကားလည်းမူးမူးနဲ့ဆိုတော့အဲ့ဒီမှာတကားလည်းပါလို့အမေမေတ္တာပို့တဲ့အတန်ကသူနာတဲ့ကိုတန်ရိပ်မှုလောင်းတယ်လို့ခံစားနေရတာဩဒါသူတော်ကောင်းအလုပ်ကြီးပါလားလို့ဝေဖန်ပတ်ကြစစ်စစ်နဲ့နဲ့ဆိုင်တတိตุ้มมาชื่อได้ล่ะไม่ชื่อหรอกไม่ชื่อหรอกหูยอ่ะไอ้นี่มาบาลุเลยมาจนมองแล้วว้งซออิงกันเนี่ยถั่วไม่รู้ด้วย
ခင်ဗျားတရားပြောနားမကြောက်ဘူးဖះမရှိကိုပါနဲ့ဆိုတာဟင်မောင်လားအောင်ငါဘုရားပါတာမင်းငယ်ကလေးကငါသုံးမတာကလေဖားတဆူလေးဆူပြီးတော့မှငါအမြဲတမ်းမင်းကိုသုံးမအောင်ပါလားတဲ့ပြေးကြတာမင်းဘယ်လိုဖြစ်တာလဲမောင်လားဒီရေတွေမတော့ပါနဲ့ဆိုမဒီရေတွေတော့လားနဲ့အခုကြည့်တယ်အမေဖះရှိကိုတရားမင်းကပြဟာခင်ဗျားတရားဒါနားမလဲဦးကြာခင်ဗျားကြုံပြောနေတယ်ဖះမရှိကိုပါနဲ့ဆိုဒီတရားပဲဆိုကိုတော့ဟုတ်
ไม่รู้มันรู้เอางาตายไม่กันใจเนี่ยงาตายไทยยาไทยยาไม่รู้กันหรอกแกมีกี่คนกันอะไรตายแต่ตีฮะตุลาตาวเล่นแต่มันเต้นไงเต้นแล้วไม่เต้นแล้วไม่ตีหรอกเซลไลโซไลฮิริอุตปาเดลเกมแค่จีนะคนเล่นสเล่กูเชื่อหรอไงกันไรด่างาตาไม่กันใจไม่หนักไม่เป็นรูปย่อย年老那个家里拉的年龄呀，多大的毛年龄，第一些也打的哩，被教授要搞嘛那边，那样嘛出来的找我算了吧，算了啊，跟人家表妹要走了嘛，哎他妈的看来，后面的那个皮带看到了，阿妹呀，哦，阿弟大爷没欺负，阿大爷干你太多没，阿大爷干你太多没，其实，阿妹，都对嘛，我们那个不比啊，哪敢去太马虎。โซยนี่แหละอมิยะเมตตาอมิยะเตระนาอมิยะกรุณาถ้าเราตารู้ตะมิรู้เยมิวายะเมตตามิวายะเตระนามิวายะกรุณาโกน้าเลยจักกะมาไอ้นี่มาอ๋องาดิไดนี่งาตาลิดีอีเยเรตอกละลูติมะติเนตูเวมาปัญจะตัตตาบ่ฮอกูงากาติกันมิเนไลลูงาโกคุบติไลลูงาเตยงาตาลิกันนี่ไก่มาบ่เพชิกูโซรมาตาวตูมิโดมาอติมุผุดีละอมิยะอมิยะเตียมาจောက်ลุล่ะตากันที่แท้มาซุลุล่ะตาละเลยเว้ยอ๋ออเมงะประมาณสินาท้าละบาล่ะลูกตูก็ติยะล่ะเฮ้ยเสียติနိုင်มั้ยแหละเปียตีติยะเดียววินเลยหูเปียหึอเมมันไม่ติอเปมันไม่ติตามันไม่ติมะยามันไม่ติเจซูชิมันไม่ติเจซูไม่ชิมันไม่ติคะเบี้ยเมียถูกอกุตุโกไม่โยลัวสว่าตุตัดสว่าอีตะชายะตัตติล่ะอะแยยะตัตติล่ะเฮ้ยถ้าจังพญาศิกูรอเมียติกาหึအရက်တေသာမတော့သားနဲ့မောက်မားတဲ့တွေအရာပဲစစ်စမ်းအမေကိုတော့မှပြန်လဲစော်ကားရဲတယ်ဆိုတော့ကပြန်စစ်စမ်းသူပြုစမြတ်ရှင်းမြတ်အရာဝတ္ထုတွေကလည်းမတရားမနေနိုင်တတ်ချင်တာတခြားလားဒေါသလားရေမတရားမနေနိုင်ဖြစ်လာတာကဥပါဒါဒါဒီတဝင်းဝင်းနဲ့တခါတည်းမိဘကအမေကိုသတ်မဲ့ဆိုအမေကရှေ့ရပြေးတာပါကနောက်ကလိုက်တာအာကန့်တိုင်မှာဆိုတော့အမေအရာကတော့လုံးချပါအောင်ရှင်မသားမောင်လောက်အောင်ရှင်မကိုတတ်မဲ့တကယ်ကဲဒါနဲ့လိုက်နေပါတယ်တော့ကဲကြပါဦးရှင်ရှင်မသားကိုဝိုင်းပြီးမဆွဲနိုင်ရတော့ဘူးလားဆွဲကြပါဦးရှင်မနေ့9နိုင်ခွဲလောက်ရှိတယ်9နိုင်ခွဲလောက်ဆိုတချို့လည်းအိတ်လုံးရှိတာဟုတ်ဗျာအာပြေးလိုက်တာပြေးလိုက်တာအမေကရှိတာပြေးလို့တားကနောက်ကလိုက်ကြည့်စမ်းဒေါတာဒေါတူပါရန်ဒေါတာအောက်ဆုတ်တဲ့ဂျန်အကျိုးတရားတွေလားအကြောင်းတရားတွေလားသစ္စာနဲ့ပွက်ရင်ဘာသစ္စာလဲချမ်းသာကြောင်းတယ်လားဆင်းရဲကြောင်းတယ်လားစစ်စံမောင်လောင်ဆင်းရဲကြောင်းတယ်ငါဆင်းရဲကြောင်းတယ်လို့ပြောပါလားလို့တတိလေးများဝင်ရလားဟုတ်ပါဘူးဟာတတိမိတ်တတိလုံးဝမဝင်လာတော့ဘာရဲ့တတိလဲဒါကြောင့်လုတ်ကန်ပြောကြတတိသာတရားမမိတ်သေးဝေးပါလေဟင်ပြုမှုသစ္စာနေတာတွေကစစ်စံသတိတရားတက်အောင်သိုးသွမ်းနေတဲ့သဘောတရားဒီသေးသေးရဲ့တတိအမေကရှိကပြေပါကနောက်ကတော်တော်လေးရောက်ရတာအမေက60တဲ့ဒီလူငယ်နဲ့ရှင်ပြီးတော့မှအသက်20လူငယ်နဲ့ရှင်ဘယ်ပြေးနိုင်မလဲဒီအမေကဘယ်မပြေးနိုင်ကြတဲ့အခါကျတော့အမေကဒီညောင်မကြီးအောက်ရောက်တဲ့အခါကျတော့အမေလေးမောလိုက်တာနော်ကဲငါပြင်းသေးပါသေးတော့မျိုးလုံးကလည်းပြာပါကလည်းနောက်ကလည်းဓာတ်နဲ့လိုက်ထူတော့ပါဘူးတခါလည်းငုတ်တုတ်တိုက်ကြလိုက်ကြမှာငါသားလေးချမ်းသာပါစေချမ်းသာပါစေငါသားလေးသူတော်ကောင်းဖြစ်ပါစေကံကြီးမထိုက်ပါစေနဲ့ငါသားလေးချမ်းသာပါစေချမ်းသာပါစေကြီးစံတတ်မဲ့ဘယ်ပဲပြေးလာနေတာသားကိုအမေပါပို့နေတာလေဘာတွေလွတ်နေတာလဲမိသားတွေလွတ်နေတာသားပေါ်မှာစိတ်မနာဘူးဒါကြောင့်မို့သားတို့ရေသားတို့ဘလောက်ဆိုးဆိုးမိဘဆိုတာကားတို့ကိုငောက်တယ်တမီးတို့ကိုငောက်တယ်ဆိုတာကမုန်းတို့ကိုချစ်လို့ဗျာ
ตาตะมี้กูมีบ้าก็งอมีเลยสุล่ะมุ้งลุล่ะฉิลุล่ะเองตารู้บวชเป็ดสีบวชมาซุลุตะมี้รู้บวชนี่เป็ดสีพี่รอกันนี้ไตกุมาซุลุมีบ้าก็เปล่าล่ะสุยาดาถ้าดิมีบ้าก็นั้นแหละที่จะทํามาอะรู้ตัวเปล่าเหรอนั้นแหละที่จะทํามาโหมาฉิมองละออกี้เลยดิล่ะวาตะย้ายละเลยยอกเลยยอกละฉิละไม่ตุ้นไหนหรอกนอกแล้วไม่ตุ้นไหนหรอกมันนี่กูละจะอย่าไม่กูละจะเมย์ตะนอกเก็บเอาอูเมีย ก็เนี่ยลงไม่ไม่ตาปุ๊ดเลยอ่ะเมียก็พัดสุดตาตันเลยจ้ะถ้าละมีบ้าหรือว่ามันยิ่งแค่นี้สุดท้ายถ้าละเนี่ยลงพัดสุดเนี่ยพัดสุดกว่านั้นเนี่ยตาเป็นลูกพี่ตาเราเมียตาเก็บเอาเมียตาเก็บเอาเมียมันเลยปูไล่ตาเมียปูไล่ตาเมียสิเลยไม่ตุนหนังนอกเลยไม่สนหนังฮะไอ้มาฉันเราก็เสียดช่องนั่นช่องนั่นตั้งงานยิ่งพี่มาเมียลูกเอาเมียฉันเราปูไล่ตาเดียวปูไล่ตาเมียลูกเอาเมียสุดอเมียพี่เด็กก็ตาย พี่ไล่เด็กก็ว่าแต่ยายเจ้าคุณว่าแต่เราเว้นเราอเมริกาเนี่ยอเมริกาเดี๋ยวนะพูดอย่างเดียวเว้นลูกกูไม่เอาปูไล่ตาอเมริกาเด็กดอกอเมริกาบาลีไหมอเมริกาตาไม่ยังลูกเอาเมียจะน้องปูลูกเราบาลีจะน้องคุณเราบาลีอเมริกาตาอเมริกาคุณเราเด็กตายอเมริกาคุณเราเด็กตายอเมริกาคุณเราเด็กแกงะคุณไม่รู้อเมริกาแกงะตรีท่าตาเราตัวนี้ มีบางอาสาตมิโกชิลโลคุณโลไปไหมกังอ่ะคุณไม่รู้บุญเนี่ยมันมองแล้วเฮ้ไม่ยังจะโน่จะโน่แกว่าเนี่ยไม่ใช่ดูตู้ลูกไม่อยากซีวันนี้อยากก็ไม่รู้บุญอะไรเชนละละมีนิ้วหนึ่งเชนละละบาดมีนิ้วหนึ่งอะไรเปลวไว้วัดยาเราจะเป่าวิญญาณไม่ได้สิ่งนี้อะไรสบายเลยสิ่งนี้สิ่งนี้ที่มีดีชอบ เงยมีห่วยไม่ถูกไอ้ยาวมันเนี่ยอะไรเนี่ยตบีบีเนี่ยเมย์ล่ะดูกองนี่ว่าชิลลูเนี่ยอเมริกาลูกจะเอาอย่างปูลูลูบาเมียจะต้องวางเสื้อเอาเมียเสื้อบุหรี่ด้วยวัดเตยกูไม่รู้เมียอเมริกาอเมริกาล่ะจีเงยจะบอกว่าเมริกาจะเอาโตจะมาตาลูลาเกจะเอาโตโอบามีเราหัวดีจะเอาจีล่ะจ้ะ ที่ไหนก็ได้ฮับลูกเราเกจ้าบ่าวเชี่ยจะมาดาลีเกจ้าบ่าวเชี่ยบรรลุยังไงที่บ่าวโตไอ้มาลูกเราเว้นแค่ไหนตัวเราไม่รู้นอกจากนั้นบรรลุมาเว้นยังไม่รู้ว่าปูไล่ใจฉันเอาอีริใจบ่าวเบียเช้าไหนเราเกลี้ยงนี่ตาเราไม่รู้ละเช้าไหนเราช่วยที่บ้านเนี่ยเช่นนี้สิ่งเดียวกันเช่นนั้นเราจะรับจนเราจะรู้ว่าเบียยิ่งรู้ว่าเขาเรื่องวันลูกเชี่ยมันยิ่งมองเชี่ยยิ่งมองเชี่ยไปแล้วมาปูเลิกกันแล้วเบีย เล็กๆเราเลยย่อเลยย่อเลยตัวนี้เลยเนี่ยยี่ปุ่นไก่ไม่เล่นหรอกจุ๊บหลงจุ๊บจ้าจุ๊บจ้ามีจีเล่เล่จ้าเล่ตัวย่อวันลงเนี่ยปีอาทิตย์ยี่ปุ่นเนี่ยปีอาทิตย์จีสันเส้นเล่เล่กูบาดมีอะไรให้ปะดูสกาลุเลยปะเย่ตัดดีเลยตรีท้าบ้าเพื่อมามาดีเมื่อมามาดีตามามาดีเมียมามาดี กูรู้ชนะลูกกูสุดลูกเต็มเต็มสักเว็บบางปัญญาสิ่งที่จะได้ก็ต้องดีชีวิตละกูจะตามเมียมาเลยเมียนาริงเงียกลิ่นเมียมาเลยเมียนาริงเงียแล้วก็เลยเมียนมวยเลยที่อยากดีที่ยืนเว้นละเต็มเต็มมวยบ้านดะมานาจินยายตาตมีเด็กอ่ะอภัยไม่ใช่บายกันเนี่ยอภัยลูกมาก่อนไหนเนี่ยบ่าวอ่ะอภัยลูกมาก่อนไหนเนี่ยบ่าวจิตันดีเยี่ยเรียกเจ้ามือลูก ตาตบีดีมาเลยเสด็จยาลูกเล็กเล่นเอาเล็กดีเลยอืมอากูมองแล้วอะไรชิดาตีเรียกเขาไปดูอเมริกาสองกันท่านเนี่ยตั้งนี่กูที่พี่ที่เนี่ยมีการมีอะไรกันสักหน่อยเราจะรอดูกองยาวมาสักหน่อยเราดูกองยาวมาพี่แต่ลูกค้าในประมาณตะการะเว้ยยันในตอนเราจะได้กันจะรอข้าวเราอย่างนี้ก็ยังคนในเราอยากได้กันจะรอปะคงยาวมาพี่ แต่เนี่ยเราอยู่ไรจะอยู่ไรจะไม่ไรจะนับแต่นี่มันได้จะรอเราไม่เอาเลยนับแต่นี่ตั้งแต่ไหนเลยก็ต้องสมมติว่าจริงๆเอเชียนแล้วก็บาดอยู่ได้เลยบาดยาตัดดีเนาะอายยาตัดดีอันนั้นมันจะเสียมาก่อนแล้วก่อนนะถ้าก็อเมริกาเนาะอเมริกาถ้าลูกมาพิจารณาอย่างนี้ตีเตี้ยต้องทำอะไรเลยนานได้หน้าจอมาสุดที่ไอ้นั่นน่ะจอมาตุกันเลยอเมริกาก็ ตัดพิจารณาไม่ได้ดีเย็นได้ดีอเมริกาเนี่ย
ငါတဲ့ငါနဲ့လုံလုံတက်လာတာတည့်ရကြတော့အမဲတို့ကလေးကသူ့သမီးကိုကြက်ရော့ဒါကြော်လို့ဒါငါရေချိုးမယ်ဟိုကရေသွားချိုးတယ်လို့ရှိတယ်ဟိုကသူ့စငယ်ချင်းငယ်ငယ်ချင်းလာပြီးတော့မှဟဲတို့အမဲသားလေးပါလို့များမရှိတော့လားဟဲငါအိမ်ရအဲ့ဒါတွေရောက်နေလို့မရှိပါဘူးတော့မလေမရှိဘူးမပြတ်နဲ့နင်းရောက်ကြအသားမပါမစားတော့ငါတည့်ရဟိငါတည့်တယ်မလေငါလေမဆက်ဘူးကုနဲ့ အဲ့တော့ငါအသားလေးပါလေးပြေးတော့မဟုတ်ဟဲ့မရှိပါဘူးတော့တော်လူအကုန်လုံးရောက်ခဲ့ပါပြီတော့တောင်းမှမှာလည်းတော့မရှိပါဘူးတော့ဟမ်မရှိဘူးလုတ်နေတဲ့အိမ်မတက်ရှာတော့အထုတ်ပြီမလေးဒါလည်းမလေးမလုတ်ပါနဲ့ကောင်းမလုတ်ပါတော့တော့တန်ငယ်ချင်းကြောင့်ပြေးတယ်မလားအသားမပါရင်မစားဘူးဆိုတော့တော့တန်ငယ်ချင်းကြောင့်ပြေးတယ်နော်ဒါကြောင့်မူးမူးနဲ့တော့ကျမကိုကန်ဆုတ်ရိုင်းနေနေပါအောင်မယ်မလုတ်ပါနဲ
他们咱们都说起来的可叫了阿大嘛是吗他们买了碗个不呢阿没大阿没大哦多等爱情啊你你把这个标管没标管我也可以来这么样的不没标管哦哎哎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 哎他们不敢改，那样嘛，突然的大力打我，他来算了，哎，那屁股多了，没有面面面面面摸，哎，那屁股皮皮嘛薄，脑袋内他们拿的皮下来捏，哎嘛，现在来拿了吧，他摔摔来的跑的嘛都，他看到不敢对枪，啊，现在来拿拿也不咋跳，这这个嘛，忍耐，摔出下午特别大。现在的暖也下午撇别的撇别的感觉了吗都这个的话就开始变了给别的感觉了吗哎呀他们不敢那些他们的老师啊他们的老师杀了杀了啊大大的人都下过来变来的人都要下到八十度家啊都要下呢现在的人都家啊都带来的话暖可能的人都要你们呜的脸哈不来家了不爱你嘛呜那人啊。欸他们楼在嘛拉路就对了。把爷打地了。哎呀呀打地呀。对叫啥好吗哈我们哎呀我打地的路啊没有。哈哈叫的打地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 路。没有包扎的路用拿大人的路呢不用打地打安全的给你们去打里面拿大人的地。啊哎呀打地的路叫了家。叫了他当家的压力了吗妹妹别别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 他说路没有呢这是三个人嘛有个人所以呢今天呢大爷他这个就被他没有了压的了嗯对不对我们搬下现在路拿来了把爷他的了哎呀他的这不管他的地方了地方了把他们的压的了哦这路皮压的这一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 这不是政府，不是政府，所以嘛，他讲了，你也叫我批了，你也叫我批了嘛，不是你阿罗批啊，这批罗我给吧，我批啊，这批罗我老表批了，老家的叫老爸批批啊，黑爸批啦啦，我们这路路叫妈批啊，阿罗这批罗听下来我都爸批啊，这批罗我们厂里批吧，我批啊，这批罗这家里批吧，我批啊，哪里的路子他讲了，是你阿的哪嘛，我们厂没招啦，不招啦，哎嘛，我们厂招来的，他讲了嘛，我们厂批的，我们厂批的就看到我爸要的这家路。阿拉迪克里嘛，哪吒打里嘛嘞？是那个看那不的嘛嘞？嘿，看那阿拉阿姐出来着，扮那扮嘞？哦，用那扮那扮嘞？嘿，用那出来吃了吃别了嘿？吃别个扮的啥？对了娘个，哦，对多嘞，阿古都吉里打里啥？怎么的呀？怎么的呀？路也秋阳人啊，怎样个？哦，这啥不的吃饭嘞？哦，这啥人家在了迪克里嘛？不吃滴啦啦，多大碗滴啦啦？该记得啊，毕业也是有嘛，父母都看的。记当我讲一下，为了嘛，大家都认识呢。比如讲那两个月前那人咯，别他妈的羡慕啵。
ဒီလိုမှမဟုတ်ပဲနဲ့မိဘကိုပြန်စော်ကားမိရင်ဒီကလေးမှပြန်ပြီးတော့မှအာကုတ်တို့ဖြစ်ဘူးလားဖြစ်မလားဧအေးဒါကြောင့်မလို့တို့သားတွေသမီးတွေမမေမလျော်မပမသတဲ့တတိတရားတွေနဲ့လောက်ကိုင်းပြောကြတတိထားတရားမမေစေဆိုပါရတယ်ဟုတ်လောက်ကိုင်းပြောကြတတိထားတရားမမေစေဒါကြောင့်မလို့လေးသွားတာလာတာနေတာခဏဟမ်တငယ်ချင်းအပေါင်းတင်နေပေါက်တဲ့နေရာမှာလည်းပဲဒါကိုဖြစ်စီမဲ့အရာလားကိုကိုချင်းမြောင်းမဲ့အရာလားကိုကိုကဲတင်မဲ့အရာလားဆိုတာဝေပါပိုက်ကြစစ်စစ်တက်ဖို့တော့မလိုဘူးလားလိုသလားအဲ့လိုဝေပါပိုက်ကြစစ်စစ်တက်တဲ့ညံနေကိုရုပ်ရော့သွားအောင်လုပ်လိုက်တာသူများလားအရက်လားရေဒါကြောင့်မလို့သူရတောက်တုတ်တည်တင်းကုန်တဲ့ဒီအရက်သေးတာတွေတောက်သွားတော့လို့ရှိရင်မောက်မားတတ်တဲ့အရာတွေဆိုရလဲမမှန်ဘူးလားမှန်တလားဒါကြောင့်မောက်မားတတ်တဲ့သဘောတရားမှရိပ်ပြီးအောင်ရှင်နေဆိုရင်သိတဲ့ရက်ကိုကြည့်အောင်ကျွတ်သားပြီးတော့မှမမေ့မလျော်မပေါ့မစားတဲ့တတိတရားတွေနဲ့ခန္ဓာပေါ်ပါရအောင်လုပ်ရမယ်ကဲလွတ်လိုက်တော့ခန္ဓာပြည့်ပြည့်ကဗာသစ္စာသိတဲ့ညာငါသိသွားတဲ့အကုသိုလ်ကိလေသာတွေကဟေ့သမုဒိယတွေရချွတ်ရခြင်းဟာတရားကသစ္စာပရိစ္ဆေပါလေမေးလျောက်မှုတွေကျင်းသွားတဲ့အတွက်ကြောင့်မလို့ချမ်းသာအစိတ်ဆိုတဲ့နိဗ္ဗာန်မရောက်လားရမလားဒါဖြင့်ချမ်းသာအစိတ်နိဗ္ဗာန်ဆိုတာအေတံမင်္ဂလာမုတ်တမံမေးလျောက်မှုတွေကျင်းပြီးတကားလားမေးလျောက်မှုတွေကိုကျင်းပြင်အောင်ကြိုးစားနိုင်ရင်မမိတ်မလျောက်မပေါ်မစတဲ့တတိတရားတွေနဲ့ကြိုးစားမြုပ်ကနာညာရအောင်ကြိုးစားအထုတ်နိုင်မယ်ဆိုရင်သေးတဲ့ရက်ကိုမတောင်မစားပဲမိဘကိုချီးစက်တဲ့တာသမီးခန္ဓာညညာအောင်မမေးမလျော်မပေါ်မစားတဲ့တတိတရားတွေနဲ့လောက်ကံပြောကြတတိတာတရားမမေ့စေတရားဘာဝနာခန္ဓာညညာမမေ့မလျော်မပေါ်မစားတဲ့တတိတရားနဲ့ကြိုးစားနိုင်ရင်ဧတံဤကဲ့သို့မမေ့မလျော်မပေါ်မစားတဲ့သဘောတရားနဲ့ခန္ဓာညညာအောင်ကြိုးစားနိုင်ရင်ဩတ္တမမြန်လာစွာသောမင်္ဂလာလောကုတ္တရာမင်္ဂလာဆိုတဲ့နိဗ္ဗာန်ကိုဟောတူမုတ်ချမဲ့သူတွေရပါလိမ့်မယ်။ဒါကြောင့်ချမ်းသာအဖြစ်တဲ့ဉာဏ်နိဗ္ဗာန်ကိုလိုချင်တဲ့ဤဘဝဤခဏနဲ့တောတာပန်ဒီချင်တဲ့ဆိုရင်ခဏဟောကြလိုက်တဲ့မင်္ဂလာနှစ်ပါးဖြစ်တဲ့တိမစ္စပါဏမင်္ဂလာဟုတ်လား။မစ္စပါဏမင်္ဂလာဆိုတာတိတရက်ကိုရှောင်ရှားနေတာမကောက်ပဲနဲ့နေတာလည်းပဲမင်္ဂလာတစ်ပါးဟုတ်လား။ဒါကြောင့်တိတ်တဲ့တောက်စားတဲ့အတွက်ကြောင့်လောကီစီးတဲ့ဥစ္စာတွေပျက်စီးသွားဖို့မဟာဒနာနဲ့လည်းဘုန်းကြီးမဟုတ်လားဟုတ်ကဲ့လားအာနာတပင်တစ်ထည့်ရဲ့တူတော်မှာတိတ်တဲ့တောက်စားလို့ခရေရှိတဲ့တွေပြုတ်ပြုံးသွားတဲ့သဘောတရားနဲ့မရှိလားရှိသလားဟေ့ဒါကြောင့်ရှားပါလက်သိချမ်းသာစိတ်ဤတဲ့ဒီအရေးဝင်လာရဲ့စီးပွားရေးနဲ့ဆက်ဆင်းသွားတတ်တယ်သဘောကျရဲ့လားရှားပါလက်သိချမ်းသာစိတ်ဤတဲ့မိုက်မိုက်မမအမှုတွေလည်းကျွလွန်တတ်တယ်ဟုတ်ပါလားနော်ဒါကြောင့်ဒီတေရီတေရက်တို့မတော့စားမိအောင်တတိတံပစေညနေရှင်ပြီးတော့မေးလျောက်ချင်းกินမိတကာလမေးလျောက်မှုသဘောတရားကိုကင်းကွန်အောင်မမေ့မလျောက်မပေါ်မစတဲ့တတိတရားတို့ဖြင့်ကြိုးစားနဲ့ပွားများအထုံးပြီးချမ်းသာအစစ်တဲ့ညနေကံကိုရအောင်ကြိုးစားမယုံအထုံးရကြပါလို့တိုက်တွန်းရင်းနဲ့နိုင်ကြော်ပြီးတော်ချအောင်ဆိုဗျာ